မိုင်းထိုးကနေပြီးတော့အားလုံးတည်ပြီးသားနေရဒါပေမဲ့တချို့တည်ဖို့အတွက်ခဲရင်တဲ့အချက်လက်တွေနဲ့ခေါ်ဆောင်ပေးသွားမယ့်နေရာတစ်ခုရှိပါတယ်မြန်မာနိုင်ငံကနိုင်ငံသူနိုင်ငံသားတွေအားလုံးလည်းတွားရောက်ပူဇော်ရတဲ့နေရာတစ်ခုဖြစ်တယ်လို့မျိုးထိုင်းနိုင်ငံကနေပြီးတော့လာရောက်လည်ပတ်တဲ့ခရီးသွားဧည့်သည်တွေဆိုလို့ရှိရင်လည်းမြန်မာပြည်ကိုခြေချရတဲ့ပထမဦးဆုံးတွားပြီးတော့ပူဇော်ရတဲ့နေရာတစ်ခုဖြစ်ပါတယ်ဒီထဲမှာအားလုံးတည်ပြီးသားအကြောင်းအရာကိုမှဒီတက်ပို့ပြီးတော့အသေးစိတ်ကြတဲ့အချက်လက်တွေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေရာကတော့ဗိုလ်ထောင်ဖရားဖြစ်ပါတယ်ရှင့်မဟာသစ္စာတေနာပတိအမတ်သူရေကောင်းရဲ့ဆရာဖြစ်တဲ့ကျောင်းကုန်းယဟန်တော်ကြီးမှကြီးကျက်တည်ထားကိုးခွယ်တော်မူခဲ့တဲ့ကြိုက်ဒီအက်ကြိုက်ပွန်တာထောယခုဘိုးတထောင်ဆန်တော်ဦးစီတီတော်ကြိုက်ဒီအက်တာယာတော်တခြင်းကိုတီဆူတော်သူတို့နေဖို့တော်အရက်ဒီလိုထူးမြတ်တဲ့နေရာမှာတည်ထားကိုးခွယ်ခဲ့တဲ့ဘူတထောင်ဆန်တော်ဦးစီတီတော်ဟာတချိန်ကမွန်ပါတာအရာကြိုက်ဒီအက်တာချင်းတီစီတီလို့လဲမှတ်တွင်ခဲ့ပါတယ်ဘူတထောင်စီတီတော်မြတ်ကြီးလို့ကြားလိုက်တာနဲ့ကျမတို့မှတ်ဉာဏ်တွေတွေဦးဆုံးပေါ်လာတာကကုံသိညီနောင်တဖုတ်တာနဲ့ဗလိကတို့ပါပဲကျွန်တော်ဖတ်ကြည့်တဲ့လောက်တည်းဘုရတော်တမိတ်မှတ်တဲ့အရာတော့တဖုတ်တာနဲ့ဗလိကကုန်းတဲ့ညီတော်နှစ်ဦးကနေပြီးတော့4,500ပြည့်အိန္ဒိယနိုင်ငံကိုကုန်းရောက်ဖို့အတွက်ကုန်းလူနံရေတံတံပြည့်တွားရောက်တဲ့အချိန်မှာအိန္ဒိယနိုင်ငံကိုရောက်တဲ့အချိန်မှာမြတ်စွာဘုရားပွင့်နေပြီဆိုတဲ့အကြောင်းကိုအရှင်ဘုရားကတော်ဆက်ခဲ့တဲ့အဲမိခင်ညတာကနေပြီးတော့ညွှန်ပြတဲ့အရာကိုတပုဒ္ဒနဲ့ပလီကနဲ့4,500တော့ကဆက်ပြီးတော့ခရီးဆက်ရမြတ်စွာဘုရားပွင့်နေတဲ့အကြောင်းကိုတွေ့ရှိရပြီသူတို့ပါလာတဲ့ဒီပြရင်နဲ့ဒီမုံပပဆုပ်လေးတွေကိုလှုပ်ထားတဲ့အဲစားစရာလေးကိုဆွန်းဖြစ်ကတ်လူပူဇော်တယ်မြတ်စွာဘုရားကလည်းအဲကတ်လူပူဇော်တဲ့ဆွန်းကိုမြတ်စွာဘုရားဖြစ်တဲ့အချိန်မှာဦးဖြတ်ဖြတ်လေးဖုံးပေးတယ်ဖုံးပေးပြီးတဲ့အချိန်မှာအဲ့အချိန်မှာကျွန်တော်တို့ကဒွေဝါစိကတရဏုကိုပဲမြတ်စွာဘုရားဖြစ်သေးပါတယ်ဒွေဝါစိကတရဏုကိုဆိုတာဗုဒ္ဓံတရဏံဂိစ္ဆာမိဓမ္မတရဏံဂိစ္ဆာမိဒီနှစ်ခုပဲရှိပါသေးတယ်ဘာလို့ဆိုတော့တန်ဂံတရဏံဂိစ္ဆာမိကပစ္စဝေကြီးငါဘာကိုဓမ္မစကြာတရားဥဟောတဲ့အချိန်မှာတန်ခါနဂိစ္ဆမီဖြစ်လာတဲ့ဆိုကြောင့်တပုဒ္ဒနဲ့ပလိကဖူးတဲ့အချိန်မှာဒွေဝစိကတရဏကိုခံယူပြီးတော့ငါဘာတိလအာကိုစောက်တည်လိုက်တဲ့အချိန်မှာမြတ်စွာဘုရားကတခုခုပြန်ပြီးတော့ရှင်းမြင့်လိုက်မယ်ဆိုပြီးပြောကြတဲ့အချိန်မှာညာလဲတော်နဲ့ဥဂုတ်တော်ကိုအသုံးသတ်လိုက်တဲ့အချိန်မှာပါလာတဲ့ဆန်တော်မြတ်ယန္တနာရှိစုကိုပြေဒနာလို့လိုက်ပါတယ်မြတ်စွာဘုရားပြေဒရှိမြင့်လိုက်တဲ့ဆန္ဒမြတ်ရည်နာရှိစုကိုသဗုဒ္ဓနဲ့ပလိကပုံသင်ကြီးတော်နှစ်ဦးကနေပြီးတော့ပြစ်ဆောင်လာပါတယ်ပြစ်ဆောင်လာတဲ့အချိန်မှာအိန္ဒိယနိုင်ငံဖြစ်တဲ့အတွက်ကြောင့်ရခိုင်ကိုဖျက်ရတယ်ဗျရခိုင်ဖျက်ရတဲ့အချိန်မှာကျွန်တော်တို့သိကြတယ်ဖယုံငါကျွန်းကိုဖျက်တဲ့အချိန်မှာရခိုင်ဘရင်ကနေပြီးတော့အကောက်သဖုံးမျိုးနဲ့ဆန္ဒနှစ်စုကိုယူထားလိုက်တယ်ဗျအဲ့ဆန္ဒကလည်းအခုကျွန်တော်တို့ပေါ့တော့မျိုးနဲ့မှာဆန္ဒဇေဒီလူတည်ထားတာသိရှိရပါအဲ့ကဆက်လာတဲ့အချိန်မှာကျွန်တော်အေယာဝတီမြစ်ကိုရောက်တဲ့အချိန်မှာညနေတထောင်နာတဲ့အချိန်မှာဇေယသင်္ဍနဂါမင်းကနေပြီးတော့အိမ်မရှာပြီးတော့ဆန်တော်နှစ်စုကိုခိုးပြီးတော့ပြန်ပစ်ဆောင်သွားပါလေ။အဲ့ကျော်ဆန်တော်က၄စုပြည့်သွားပြည်လာတာ၈စုပြီးတော့၄စုပဲကျန်တပုဒ္ဒနဲ့ပလိကနဲ့လေသံကဂုံသင်900တော့ကနေပြီးစိတ်မကုတ်စွာနေပြီးခီးဆက်ခွာလာကျွန်တော်ဒီတွန်လင်းမြုပ်ဖက်ကပတ်ပြီးတော့ရေကျုပ်ခီးနဲ့လာလာတဲ့အချိန်မှာဒီအခုကျွန်တော်ရန်ကုန်မြစ်လို့သိရှိနေရတဲ့နေရာအရင်ကတကုံမြစ်ဖြစ်ပါအဲ့တကုံမြစ်ကိုမှရောက်တဲ့အချိန်မှာဥက္ကလာဘမင်းကြီးကဘိုးရှဲတထောင်နဲ့ဆင်းပြီးစောင့်နေမှာစောင့်နေတဲ့အချိန်မှာဆန်လိုမြတ်ရဏပင်းဆောင်လာတဲ့လှေရောက်တဲ့အချိန်မှာဩကလဘမင်းကြီးကကုန်းပေါ်မှာမနေနိုင်ပြီနဲ့ရေဘုံကိုသူခါလာရောက်တဲ့ရေဘုံကိုဆင်းပြီးတော့ဆန်တော်ဆင်းပြီးပြင့်ဆောင်ပါပ
ေးဆိုပြီးတော့မှအဲ့အနိစ္စဆုံးကုန်းဖြစ်တဲ့အဲ့ကန်းစန်းနာမှာပဲအဲ့ဆန်တော်ကို6လတက်တဲ့တည်င်းသုံးခဲ့ပါတယ်6လပြည့်တော့ဆန်တော်ကိုဖွင့်ကြည့်လိုက်တဲ့အချိန်မှာဆန်တော်ကရှစ်စုပြန်ဖြစ်နေတယ်ဘာပဲရှစ်စုပြန်ဖြစ်နေတာလဲမြတ်စွာဘုရားသူ့ရဲ့ဗျာဒိန်းနဲ့ပေးလိုက်တဲ့ဟာမလို့ဆန်တော်တွေကသူ့အမှုသူပြန်ပြည့်နေတယ်အဲပြည့်မဲ့ဆန်တော်ရှစ်စုဖြစ်လာတဲ့အချိန်မှာပင့်လာတဲ့လူတွေရောဒီကနေပြီးရောခကြီးကျော်ပစ်ဆောင်တဲ့ဥက္ကလာဘမင်းကြီးရောအာပီတိဖြစ်ပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ဒီဆန်တော်တွေကိုဥက္ကလာဘမင်းကြီးကပင့်ဆောင်လာတဲ့ဥပဒကညီကွန်းနဲ့နှစ်ဦးဖြစ်တဲ့တပုဒ္ဒနဲ့ဗလိကပုံသင်ညီတော်နှစ်ဦးကိုတဆူတဆူစီရှင်းမြင်လိုက်ပါအကိုဖြစ်တဲ့တပုဒ္ဒကိုရှင်းမြင်လိုက်တဲ့ဆန်တော်ကိုတော့အခုကျွန်တော်တို့ဒီနောက်မှာတွေ့နေရတဲ့ဂဝင်ကျုံနဲ့တွေ့နေရတဲ့နေရာတွေမှာဆန်တော်ကိုတရားတုပ်ခုနဲ့မှာပဲဆန်တော်မြတ်ယတနာကိုဌာပနာထိပ်ပြီးတော့ရွှေကျုံမှာဌာပနာထိပ်ပြီးတော့တပိပတ်ယဟန္တာရေအဲ့ဒါကိုဂဝင်ကျုံသေးသေးလေးနဲ့ကျွန်တော်တို့ထိပ်ပြီးတော့ပူဇော်လိုက်တယ်အဲ့ဒီအပေါ်ကနေပြီးတော့ဒီနောက်မှာကျွန်တော်တို့ဒီdiscipline လောက်ထားတဲ့ဂဝင်ကျုံအကြီးကြီးအထက်ကပြန်အုပ်လိုက်တယ်အုပ်လိုက်ပြီးတော့မှကျွန်တော်တို့ကဒီဘိုးတထောင်ဇေဒီရောမှာဆန်တော်ကိုကျွန်တော်တို့ဥပ္ပဖြာဖြာနဲ့ဆန်တော်ဇေဒီကိုကျွန်တော်တည်ထပ်ကိုဝေခဲ့ပါတယ်ခင်ဗျာခန်းနာလာတဲ့သမိုင်းနောက်ခံအထောက်ထားအပြည့်နဲ့ကြီးမြတ်လာတဲ့ဇေဒီတော်တံပိုးမဖြတ်နိုင်နဲ့ဖျားရှင်လက်ထက်တော်ကလေးကရှိနေခဲ့တဲ့ဆန်တော်အပါဝင်အံ့ဖွယ်ဖြစ်ရများနဲ့လိလာလို့မကုံနိုင်တဲ့ယဉ်ကျေးမှုအမွေအနှစ်များတွားရောက်လိလာနိုင်မဲ့ကြိုက်ပွန်တာထောဘိုးတထောင်ကြိုက်ဒီအပ်ဆန်တော်ဦးစီတော်မြတ်ကြီဘုဒ္ဓထောင်ကြိုက်ဒီအဆန်တော်ဦးစေရောမြတ်ကြီးရဲ့ဆန်တော်ရိုက်ထဲမှာဆိုလို့ရှိရင်တော့ဒီမြတ်စွာဘုရားရှင်လက်ထက်ထဲကနေပြီးတော့အခုချိန်အထိပေါ့နော်ဇေဒီရောတဲထားကိုဖွဲ့ပြီးတော့ပြည်သူတွေကနေပြီးတော့လာရခါရဝပြုလို့ရတဲ့ပုံစံအစဉ်စဉ်အထိဖြစ်ပေါ်ခဲ့တဲ့ပုံတွေကိုပတိဆရာကြီးဥပဒေကြီးကနေပြီးတော့ယုံလုံးကြွအောင်လို့ပုံဖော်ရေးဆွဲထားတဲ့ပကြီကားတွေကိုအများကြီးဒီမှာတွေ့မြင်ရမှာပါပကြီကားစုစုပေါင်း16ကားရှိပြီးတော့ပကြီကားတစ်ချက်ချင်းစီအလိုက်မှာဆိုလို့ရှိရင်လည်းအဆက်ဆက်လူနေမှုဟန်ပန်နေနဲ့ဇေယျော်ကြီးကိုထိန်းသိမ်းပြုပြင်တဲ့ပုံစံတွေပြောင်းလဲလာတဲ့ပုံစံတွေဒါတွေအားလုံးကိုလည်းတစုတဝေးရဲ့တွေ့မြင်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ဌာပနာလိုက်တွင်မှာတွေ့မြင်ရမယ်ပကြီကား16ခုကိုလည်းယူဆနိုင်မှာဖြစ်ပါတယ်ရှင်ယနေ့ထိတိုင်ထိမ့်သိမ့်ထားတဲ့မြတ်ဗုဒ္ဓရဲ့ဌာပနာဘုံခါတဲ့နေရာကိုတူးဖော်တဲ့အခါမှာတော့ဂဝန်ကြောက်သားနဲ့လှုပ်ထားတဲ့ကျုပ်အကြီးပိုင်းရဲ့အတွင်းနသာကြောက်နဲ့လှုပ်ထားတဲ့ကျုပ်ငယ်ဒီထဲမှာမှစံတော်ကိန်းဝတ်စံပေတော်မူရာရွှေကျုပ်နဲ့ယဟန္တာတပိပိုက်ရုပ်ပွားတော်မြတ်တို့ကိုတွေ့မြင်ခဲ့ရပါတယ်ရှင်လက်ရှိတင်လူပူဇော်ထားတဲ့ထီတော်ဟာတတိယအကြိမ်မြောက်တင်လူထားတဲ့ထီတော်ဖြစ်ပါတယ်ဒီ2018ခုကိုရောက်တဲ့အချိန်မှာလည်းဒီဘိုးရောဇေယျော်ကိုဘက်ဆိုပြန်လဲအစိုးရအဖွဲ့ကဥစော်ပြီးတော့ဘောဘကအဖွဲ့နဲ့ဘက်ဆိုပြန်လဲပြုပြင်ပါလေအဲဒီဘက်ဆိုပြန်လဲပြုပြင်တဲ့အချိန်မှာလည်းအစိမ့်မှုတော့ခင်မနာတော့ရွှေထီတော်ကိုမြေပြင်ငကိုထီတော်ကိုမြေပြင်ပစ်ဆောင်ပြီးတော့စိန်ဘူးတော်ငှက်မနာတော်ရွှေထီတော်ကိုအတိပြုလို့ပြီးတော့ကျွန်တော်2018ကစလုပ်ပြီးတော့ကျွန်တော်လည်းဒီ2019လောက်မှာကျွန်တော်ပြန်လဲဒီထနိုင်ခဲ့ပါတယ ဗုဒ္ဓဘာသာမြန်မာလူမျိုးတိုင်းရဲ့တွားရောက်ဖူးမြော်ရာဇေဒီတော်မြတ်ကြီးရဲ့မဖြစ်မနေတွားရောက်ရမယ့်နေရာတစ်ခုဆိုရင်တော့အောင်မြေပါပဲ
ိုးတထောင်ကြိုက်ဒီအက်ဆန်တော်ဦးစီရီတော်မြတ်ကြီးကိုရောက်တဲ့အခါမဖြစ်မနေသွားရောက်ဖူးမြော်ရမှာကတော့တိလောကမာရဇိမဟာမုနိအင်္ဂလန်ပြန်နန်းဦးရုပ်ပွားတော်မြတ်ကြီးပဲဖြစ်ပါတယ်။မြန်နန်းစံကျော်ရွှေနန်းတော်မန္တလေးရတနာဘုံနေပြည်တော်မှာမင်းတရားကြီးကိုယ်တိုင်စီမံသုံးလောင်းကကြီးညိုတရားပွားများတည်ထားကိုးကွယ်ခဲ့တဲ့ရုပ်ပွားတော်ခရစ်နှစ်1885ဆလို့အင်္ဂလိပ်စစ်တပ်တွေကလန်ဒန်မှာရှိတဲ့ The Victoria and the Albert ပြတိုက်ကိုပင့်ဆောင်ယူငင်သွားခဲ့ပြီးတော့နှစ်ပေါင်း66နှစ်ကြာပြီးမှတနည်းအားဖြင့်ဒုတိယကမ္ဘာစစ်ကြီးအပြီးမှမြမမြေပေါ်ကိုပြန်လည်ကြွားရောက်လာနိုင်ခဲ့တဲ့ရုပ်ပွားတော်မြတ်ကြီးဖြစ်ပါတယ်။ဆန်တော်တိုက်ထဲဝင်ရောက်ဖို့မျှော်ရင်းလေးလာလို့မကုံနိုင်တဲ့ပြကန်းများတွေမှာပကြီးဆရာကြီးဥပကြီးရဲ့လက်ရာများဟာလည်းမဖြစ်မနေလေးလာတဲ့အရာတစ်ခုဖြစ်ခဲ့ပါတယ်။ခက်ဆက်ဆက်တူးဖို့ရရှိခဲ့တဲ့ရွှေငွေကြေးစင်တူတော်ပတိသဘင်နေအတုံးဆောင်လဝိယရဏများအပါဝင်လေးလာလို့မကုံနိုင်တဲ့ခက်ဆက်ဆက်ရှေးဟောင်းအမွေအနှစ်များစွာဟာဖျားဖူးများတာမကလာရောက်လည်လာသူနိုင်ငံခြားသားဧည့်သည်တွေကိုပါအထူးပဲဆွဲဆောင်နိုင်ခဲ့ပါတယ်ဆန်တော်တိုက်ခဲမှာဆိုလို့ရှိရင်ဒုတိယကမ္ဘာစစ်တုန်းကဘုတထောင်ကြိုက်တီအက်ဆန်တော်ဦးစီရောမြတ်ကြီးကျူကျပြည့်စည်ခဲ့တဲ့အချိန်မှာထာပနာတိုက်ထဲမှာတွေ့ရတဲ့အရှင်ခေတ်ကရှေးဟောင်းလှူဒန်းထားတဲ့လက်ရာများကိုတွေ့ရမှာပါအထူးသဖြင့်တော့ရွှေငွေကြေးစင်တူတော်ရဲ့အုတ်ခွက်ပြားတွေကြောက်စာတွေအလှူရှင်စေတနာရှိရင်းလှူဒန်းထားတဲ့ရှေးခေတ်ကအသုံးဆောင်ပစ္စည်းတွေပြီးတော့ကျောင်းမေရတနာနဲ့လဝေရတနာပစ္စည်းတွေဒါတွေအားလုံးကိုလည်းဒီပြကန်16ခန်းမှာအထူးသဖြင့်လာပြီးတော့လည်လာနိုင်မှာဖြစ်ပါတယ်ဘူတထောင်ဘူဘိုးကြီးလို့ပြောလိုက်တာနဲ့မြန်မာနိုင်ငံသားများသာမကနိုင်ငံတကာကပါအထူးပဲစိတ်ဝင်စားကြပါတယ်အထူးသဖြင့်ထိုင်းနိုင်ငံကလာတဲ့ခရီးသွားဧည့်သည်တွေဟာဆူတောင်းအလွန်ပြည့်တဲ့ဘူဘိုးကြီးဆိုပြီးလာရောက်ဖူးမြော်သလိုအတိတ်ထံအချိန်ချင်းအောင်မြင်တာကြောင့်လဲရွှေစင်ရွှေသားများအပါအဝင်လူဝဲအစုစုကိုလာရောက်လူတန်းရင်အထူးပဲစီကားစွာလာရောက်ဖူးမြော်ကြရာဘူဘိုးကြီးဖြစ်ခဲ့ပါတယ်တမိုင်းကျောင်းကိုရှာဖွေတဲ့အခါမှာတော့အများကဘူတထောင်ဘူဘိုးကြီးလို့သိကြတဲ့ဘူဘိုးကြီးဟာတကယ်တော့ရန်ကုန်မြို့ကိုစောင့်ရှောက်တော်မူတဲ့နမင်းကြီးလေးပါးတဲ့ကတပားအပါအဝင်ပါပဲဘူတထောင်ဘူဘိုးကြီးရဲ့လက်ညိုးတော်ဟာရွှေသားအစစ်နဲ့မွမ်းမံထားပြီးတော့အတိတ်ကုသိုလ်နဲ့ဆူတောင်းအတိတ်ထံပြေဝသူများလာရောက်လူဒန်းထားတဲ့ရွှေစင်အပြည့်တောင်ဝေးတော်အပါအဝင်လူဒန်းမှုအစုစုတွေဟာမြန်မာပြည်ဝတိုင်းရင်းသားလူမျိုးများသာမကဒုတိယအများဆုံးအနေနဲ့ထိုင်းနိုင်ငံသားများလို့မှတ်သားသိရှိခဲ့ရပါတယ်။ဘိုးဘိုးကြီးရဲ့တမိုင်းကျောင်းကလည်းကျမတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေအတွက်သိမှတ်ဖွယ်ရာတစ်ခုဖြစ်ခဲ့ပါတယ်။တတ်တော်ရှိကဘာဆောင်နတ်မင်းကြီးရောဟန်နီလို့အသိမှတ်ပြုထားတဲ့ရောဟန်နီနတ်မင်းကြီးဟာဘိုးတထောင်ဘိုးဘိုးကြီးပါပဲ။ဘိုးဘိုးကြီးကြတော့လေသူ့ပြည်တွင်းနဲ့မကဘူး။ပြပကလူများပါယုံကြည်ပါတယ်ဒုတဖြင့်ဘိုးဘိုးကြီးမှာလက်ညှိုးရှိပါတယ်ဘိုးဘိုးကြီးလက်ညှိုးနှစ်ဖူးနဲ့တို့ပြီးတော့ဆူတောင်းမယ်ဆိုရင်ဆူတောင်းပြည့်တယ်လို့ယုံကြည်ရပါတယ်ကျွန်တော်တို့ဒီကိုရောက်ရှိတည်းများပြီးတော့နိုင်ငံခြားနေပြီးတော့တို့တို့ရဲ့ယုံကြည်မှုနဲ့တိုင်တယ်သွားတာအထမြောက်လို့ဆိုပြီးလာလာလှူတဲ့လူဟာမြောင်များစွာတွေ့ရပါတယ်ကိုယ်ဗမာလူမျိုးလည်းရှိပါတယ်မြန်မာလူမျိုးတို့ရဲ့ယုံကြည်သက်ဝင်ရာကိုကိုအားထားရအကြောင်းပြောမယ်ဆိုရင်ဘိုးတထောင်စီရောမြတ်ကြီးအရှိတတဲ့စံချောင်းတော်မှာရှိနေတဲ့အမတော်မြန်နန်းတွေဟာလေခြံလှက်ထားလို့မရတဲ့တမိုင်းချောင်းတစ်ခုပါပဲခေအဆက်ဆက်ယုံကြည်တတ်ဝင်စွာအဋိဋ္ဌံပြုဆုတောင်းဝိပုသူတွေကြာအမတော်မြန်နန်းတွေဟာစက်တရေရှိစွာတိမ်မွေ့စွာဘာသာတရားအရေးအောက်အေးချမ်းစွာတည်ရှိနေတဲ့ပုံရိပ်တစ်ခုပါအမတော်မြန်နန်းတွေဟာဖျားတာကြီးကအလူတာကြီးကမှတူဖြစ်ပြီးစေတနာဂယုနာရုံနဲ့ပြည်စုံတဲ့
ပါရမီရှင်မေတော်ကြီးတပါးပါအဖဦးချမ်းသာနဲ့အမိဒေါ်နန်းခန့်တို့ရဲ့တမီဦးမနန်းခေါ်အမတော်မြနန်းတွေကိုတော့1906ခုနှစ်ဒီဇင်ဘာလ22ရက်နေ့မြန်မာတက္ကရာ1268ခုနှစ်ပြာတူလဇန်9ရက်စနေနေ့မနက်ခင်9နာရီနေတက်ရေတက်ချိန်မှာမွေးဖွားတန်းစင်ခဲ့ပါတယ်။မွေးဖွားလာစဉ်ကလေးကသာသနာပြုရမယ့်ပုဂ္ဂိုလ်လို့သူတော်စင်ကြီးများရဲ့မှတ်ချက်ရှိခဲ့သူအမတော်မြတ်နန်းတွေဟာအခုလိုမြင်တွေ့ရတဲ့အတိုင်းပဲလာရောက်ပူဇော်အဋိဌံပြုဆုတောင်းသူတွေနဲ့ပြည့်နှက်နေခဲ့ပါတယ်။သာသနာပြုဖို့လူပြည်ကိုရောက်လာတယ်လို့မှတ်သားရတဲ့အမတော်မြတ်နန်းတွေနန်းဆောင်ဟာလည်းအခုဆိုရင်ယုံကြည်သက်ဝင်သူများအားကိုးရာနတ်နတ်နေနေဆုတောင်းအဋိဌံအောင်ရနန်းဆောင်အဖြစ်လူသိများကြော်ကြားလျက်ရှိနေခဲ့ပါတယ်။ဒါဗီဒီယိုထဲမှာတွေ့ကြရတဲ့ဘုဒ္ဓထောင်ကြိုက် DS စံတော်ရှင်ဇီဒီတော်မြတ်ကြီးပေါ့နော်အဘုဒ္ဓထောင်ကြိုက် DS စံတော်ဦးဇီဒီတော်မြတ်ကြီးလို့ခေါ်ရဲဘာလို့လဲဆိုတော့ဒီမြတ်စွာဘုရားရှင်ရဲ့စံတော်ဦးနဲ့တဲထားကိုးကွယ်ခဲ့တဲ့ဇီဒီတော်ဖြစ်လို့ပေါ့နော်ဆိုတော့ဟိုဒီเจ้าကိုဖတ်လိုက်တဲ့ခါမှာဆိုလို့ရှိရင်လေအရန်ကိုစိတ်ဝင်စားစရာကောင်းတယ်မြတ်စွာဘုရားရှင်ရဲ့စံတော်ကိုပစ်ဆောင်လာတဲ့ခါမှာဒီမှာပေါ့နော်မင်းခမ်းမင်းသားနဲ့မင်းနဲ့ပြည်သူတွေခုနှစ်လတိုင်တိုင်ထောက်လျှောက်အဲ့မှာအလှူတွေအခမ်းအနားတွေနဲ့လှုပ်ကြတယ်အဲ့လိုလှုပ်တဲ့နေရာမှာကြိုက်ပါဆိုတဲ့ဘွဲအမိနဲ့ဇေဒီတစုပထမဦးဆုံးစပြီးတော့တဲထားတာအဲ့ဒီကြိုက်ပါဘွဲအမိရတဲ့ဇေဒီတော်မြတ်ကြီးကိုစံတော်ဦးလဲဒါထာပနာပြီးတော့တဲထားတာဖြစ်တဲ့အတွက်တဖြည်းဖြည်းနဲ့ကြာလာတဲ့ခါမှာပေါ့နော်ဟိုတထောင်ကြိုက်ဒီအပ်စံတော်ဦးဇေဒီတော်မြတ်ကြီးဆိုပြီးတော့ဒါဘွဲအမိခေါ်ပြီးတော့ဒီအဲ့တုန်းကတော့မင်းနဲ့ပြည်သူတွေကနေပြီးတော့ဒါပွဲတော်ကြီးလုပ်ခဲ့တဲ့နေရာမှာတဲထားတဲ့ဇေဒီတော်မြတ်ကြီးမို့လို့အဲ့လိုဘွဲအမိနဲ့ထားတဲထားကိုးကွယ်ခဲ့တာပေါ့နော်အဲနောက်ပိုင်းမှာတော့ထူးခြားစံပြမှုတွေဟိုလောကီရေရာအရာတွေမဟုတ်ဘဲနဲ့ပေါ့နော်မြင်အပ်မမြင်အပ်တဲ့ပုဂ္ဂိုလ်အဆောင်လျှောက်တည်းရဲ့ကုညီဆောင်မမှုတွေကြောင့်မြန်မာနိုင်ငံသူနိုင်ငံသားတွေမဟုတ်ဘဲနဲ့နိုင်ငံခြားသားတွေလာတဲ့ခါမှာဆိုလို့ရှိရင်လည်းအထူးစိတ်ဝင်စားစရာကောင်းတဲ့เนาะနေရာတစ်ခုဖြစ်တယ်အမတော်မြတ်နန်းတွေဆိုလို့ရှိရင်လည်းညနေခင်းတိုင်းမှာတဲ့ဘိုးတထောင်ဇေရော်မြတ်ကြီးစီကိုလာပြီးတော့ဝတ်ပြုတယ်ကိုပိုင်ရထလုံးလေးနဲ့လာပြီးဝတ်ပြုတယ်ဆိုရလဲเนาะတကယ်ချင်းတို့လည်းကြားဘူးကြမထင်လဲတော့ခုမှဒါတေးချလေးတေးကိုအမြဲတမ်းတော့တွားပြီးတော့ဖူးမြော်နေတဲ့နေရာဆိုပေမဲ့လို့တမိုင်းချောင်းကိုကျတော့အဲ့လိုဆစ်ဆစ်ဆက်ဆက်တိတ်ပြီးတော့မကြည့်မိဘူးပေါ့နော်